파리 할 거예요. 뭐. ဒီနေ့အနေပြီးတော့ဒီမှာပြည်သူပြည်သားတွေကိုအမှန်အနေနဲ့ဘယ်လိုတွေ့လူတွေခိစားနေပတ်တယ်ဘယ်လိုမက်ဆေ့ပေးခြင်းပါလဲဒီမှာပြည်မှာရှိတဲ့အကောင်လုံးပေါ့နော်ဒီအကောင်လုံးနဲ့ထုတ်ကြတဲ့ဂျင်သားတွေရေဒီမိုကရေစီကိုတိုက်ပွဲဝင်နေတဲ့လူအကောင်လုံးရေကျွန်တော်တို့ရောမြန်မာပြည်သူတွေချစ်တယ်ကဘာချစ်တယ်ဒေါ်စုရောအားလုံးကျမ်းမာချမ်းသာလို့အကောင်ဒီမိုကရေစီခီးကို လေကူစားရရှိရှောင်းလိုက်နေပို့အတွက်ကိုတို့လူတန်းနဲ့အားကြီးဖြစ်ပါတယ်ဟုတ်ကဲ့အခုလိုဖြေးကြပြီးအတွက်ကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့အဲဒီအဲမလုံးဘူးလုံးတယ်မလုံးဘူးလုံးပါတယ်ဟုတ်ကဲ့ဒေါငန်းစွတ်ကြည်ရဲ့66နှစ်မြောက်ဝင်းနေပွဲမှာဒီမှာလာဘုဒ္ဓရဲ့အားကြီးလိုက်ကနေဦးဆောင်ပြီးတော့ငါတို့ဒါတို့တွေ့လူတာတို့လောက်ပါတယ်အဲ့ဒီရဲ့ခံစားချက်တွေချက်တော့ပြောပြပေ
ตัวเจนเจนมามาเนี่ยคือเสร็จแล้วพี่ดูลูกสาวนี่ได้ลงงานนี่ป่ะเนาะเอามีเมียเนี่ยไปกินยังกินสอนนี่ป่ะเนาะลูกสาวไหนหมดเตรียมสุดท้องไปบ้านเลยตู้เตรียมนี่แต่เนี่ยเมียเมียสุดท้องไปนี่บ้านเลยเสร็จแล้วพี่เราตัดต่อยาจะเชื่อบ้านเจ้าเลยสุดท้องโอเคจะพูดตามนี้นะจีนไม่ได้มาเลยเนี่ยเมียเราไม่มีตู้ลูกเขาว่าเลยคือจีนเราดีตอนนั้นสุดที่ชาวเดชชาวเนี่ยเมียมุ่งนี่เว้ยมา
ဒီကနေ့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 
ဟုတ်ကဲ့အဲကျမအနေနဲ့ပေါ့နော်ဒီကျောင်းဆန်းစုကြီးနဲ့တကွာဒီမြန်မာနိုင်ငံမှာရှိတဲ့အကျဉ်းသားတွေအားလုံးဒုက္ခရောက်နေကြတဲ့လူလူတွေအားလုံးကျမလွတ်မြောက်စေခြင်းနဲ့ဆန္ဒအပြည့်အဝရှိပါလိမ့်ရှင်ကျမရဲ့အခုခန္ဓာကိုယ်မှာရှိတဲ့သွေးကိုပဲကျမတကယ်ကိုပဲကျမရဲ့ရင်ထဲကပါတဲ့စိတ်ရင်းစေတနာအပြည့်နဲ့ကျမလူမှာပါရှင် ဒီမှာဒီစုတောင်းပါတယ်ရှင်ကျမရဲ့ရင်ထဲကပေါ့နော်တကယ်ကိုလိုက်လိုက်လက်လက်ကိုကျမတကယ်ကိုလွတ်စေခြင်းနဲ့ဆန္ဒအပြည့်အဝနဲ့ကျမစုတောင်းပါတယ်ရှင်အဲကျွန်တော်တို့အနေနဲ့ဒီနေ့ကိုယ်တိုင်ကျွန်တော်ကိုတို့ကြည်စွေပါကျွန်တော်ကိုယ်တို့ကိုယ်တိုင်ပါဝင်ပြီးတော့ဒေါ်ဆန်းစုကြည်ရဲ့ဒီမွေးနေ့ပွဲအထိမ်းအမှတ်အနေနဲ့ဒေါ်ဆန်းစုကြည်ကိုလည်းကဘာကောညီမနိုင်ငံသား
နောက်တစ်ခုကမြန်မာပြည်မှာရှိနေတဲ့နိုင်ငံရေးအကျဉ်းသားတွေနဲ့ဒီဒီမိုကရေစီကင်းမဲ့ပြီးဒုက္ခရောက်နေမြန်မာပြည်သူပြည်သားတွေအတွက်လဲကျွန်တော်တရားနေပြီးတော့ကဘာတီအောင်လို့ဆိုပြီးတော့အထိမ်းအမှတ်တစ်ခုအနေနဲ့ဒီကျွန်တော်တို့ကိုယ်တိုင်ပါဝင်ပြီးတော့ငါတွေတို့ကြအခုတွေးလူရနေရာမှာလဲကျွန်တော်တို့လိုက်ပြီးတော့အကုန်လုံးလိုက်ဆောင်ရွက်ပြီးကြကျွန်တော်တို့ကဒီငါတို့တဲ့အချိန်မှာလဲမြ
ကျွန်တော်တို့အားလုံးဒီမိုကရေစီပြီးတော့လွတ်မြောက်သွားကြအောင်လို့ကျွန်တော်လည်းတေချာဆုတောင်းပြီးတော့တေချာကိုယ်စိတ်ပါပါဝင်ပြီးတော့ကျွန်တော်လှုပ်ကြတာပါအားလုံးကျေးဇူးတင်ပါတယ်